ပြောင်လက်တောက်ပါနေတဲ့ကားရောင်ပြကန်ကြီးထဲမှာအဝတ်အစားနွမ်းနွမ်းပါပါနဲ့လူညွတ်တယောက်ဟာကားတွေကိုစိတ်ဝင်စားစားလိုက်ကြည့်နေပါတယ်။သူ့ရဲ့ပုံစံကဝယ်နိုင်မဲ့အရေးအယောင်လည်းမရှိသလိုဖုံနေပေနေတဲ့ဖနက်အစုပ်တစ်ဖက်ကြောင့်တန့်ပြန်နေတဲ့ပြကန်ထဲမှာလူတော့မတူးသလိုဖြစ်နေတာပေါ့။အဲ့ဒီအချိန်မှာပဲအယောင်ဝန်ထမ်းအမျိုးသမီးတယောက်ကသူ့နားကိုရောက်လာပါတယ်။သူမကဝန်ဆောင်မှုပေးဖို့လာတာမဟုတ်ဘဲနှိမ်ချဖို့ရည်ရွယ်ချက်နဲ့ရောက်လာတာပါ။သူမကလူပုံအလဲမာတင်အတန်ကျဲကျဲနဲ့အော်ဟစ်လိုက်ပါတယ်။ရှင်ဒီကိုပါလာလောက်တာလေ။ဒီကားကရှင်းသက်သက်လုံးအလုတ်လုတ်ရင်တောင်ဘီးတစ်လုံးစားပဲဝင်နိုင်ပါအချိန်မဖုံးပဲအခုချက်ချင်းထွက်သွားစမ်းပါလို့လူငယ်လေးကတော့တီတီငိမ့်ငိမ့်ပါပဲသူကကျွန်တော်ကားတစ်စီးဝယ်မလို့ပါလို့အေးစစ်စစ်ပြန်ဖြိုးပေမဲ့အဲ့ဒီအမျိုးသမီးကပို့ပြီးဒေါ်သာထွက်သွားပါတယ်သူမကရှင့်လိုလူမျိုးကကားဝယ်မယ်ဟုတ်လားအိမ်မက်ရောင်မနေနဲ့ဒီနေရာကရှင့်လိုလူတွေလာရမယ့်နေရာမဟုတ်ဘူးလို့ပြောပြီးလုံခြုံရေးတွေကိုပါလှမ်းခေါ်လိုက်ပါတယ်ဘေးကလူတွေကလည်းသူ့ကိုဝိုင်းကြည့်ပြီးလှောင်ပြုံးတွေပြုံးနေကြပါတယ်ဒါပေမဲ့လူငယ်လေးကတော့ဒေါသတကြီးပြန်မပြောပဲအေးစစ်စစ်ပြုံးနေသေးပါပဲအယောင်ဝန်တန်းအမျိုးသမီးကတော့မသိရှာပါဘူးသူမကသူ့ကိုလက်မောင်းကနေဆွဲပြီးအပြင်ကိုနှင်းထုတ်ဖို့ထိရဲတင်းလာပါတယ်အဲ့ဒီအချိန်ပါပဲအယောင်ပြကန်းရမန်နေဂျာကအပြေးအလွှာရောက်လာပါတော့တယ်အားလုံးကမန်နေဂျာကပါဝိုင်းနှင်းထုတ်မယ်လို့ထင်ထားကြပေမဲ့ထိပြတ်သွားတာကစန့်ကျင်ပါပါမန်နေဂျာကလူငယ်လေးရှေ့ကခါးကို90ဒီဂရီကိုင်းညွတ်ပြီးဥက္ကဋ္ဌကြီးကြွလာတာနောက်ကျသွားလို့တောင်းပန်ပါတယ်လို့ပြောလိုက်ပါတယ်အဲ့ဒီစကားကြောင့်တခါလုံးတိတ်ဆိတ်သွားပြီးအယောင်ဝန်ထမ်းအမျိုးသမီးဟာနေလာတင်ကြောက်ရွံ့လို့တောင်းသွားခဲ့ပါပြီလက်ထဲကစည်ရင်းစာအုပ်တောင်ကျန်းပင်ဖို့ကိုလွတ်ကျခဲ့ပါပြီဒီလူငယ်ဟာတကယ်တော့ဒီ showroom တစ်ခုလုံးတည်းမဟုတ်ပဲတမျိုးလုံးကလုပ်ငန်းစုကြီးကိုပိုင်ဆိုင်မဲ့ကုမ္ပဏီရဲ့အမွေစခန်းထင်နေလို့ပါလူငယ်လေးကမန်နေဂျာကိုအေးအေးဆေးဆေးပဲမေးလိုက်ပါတယ်မန်နေဂျာဒီအယောင်ပြခန်းရဲ့စီကန်းမှာအဝတ်အစားနွမ်းနွမ်းပါတဲ့လူဆိုရင်အဲ့တဲ့အထစ်လက်မခံရဘူးလို့ပါဒလားမန်နေဂျာထစ်သူကနဖူးကချွေးတွေကိုတုတ်ရင်းနဲ့တုံရင်ရင်နဲ့ပြန်ဖြေပါတယ်မပါပါဘူးဩကထာကြီးဒါကျွန်တော်ဝန်ထမ်းတွေရဲ့ပေါ်စပါကျွန်တော်ကိုအပြစ်ပေးပါလို့အယောင်ဝန်ထမ်းအမျိုးသမီးကတော့ဩကထာကြီးရဲ့ခြေထောက်နားမှာဒူးထောက်ကျလာပြီးငိုယိုတောင်းပန်ပါတော့တယ်ဒါပေမဲ့လူငယ်လေးကသူမကိုကြည့်ပြီးပြက်ပြက်သားသားပဲဖြောလိုက်ပါတယ်မင်းငါကိုတောင်းပန်ဖို့မလိုဘူးမင်းတောင်းပန်ရမှာကမင်းရဲ့အလုတ်အကိုင်နဲ့မင်းရဲ့စိတ်ဓာတ်ကိုပဲလူတယောက်ရဲ့တန်ဖိုးဟာဝစ်ထားတဲ့အဝတ်အစားပေါ်မှာမူတည်လေလို့မင်းထင်နေတဲ့ရွေ့တော့မင်းဟာဒီလိုနေရာမျိုးမှာအလုတ်လောက်ဖို့မထိုက်တန်ဘူးလို့သူကမန်နေဂျာဘတ်ကိုလှည့်ပြီးသူမကိုအလုတ်ကထုတ်ပစ်ဖို့အမိန့်ဖေးလိုက်ပါတယ်ပြီးတော့လူငယ်လေးကပြာကန်းရဲ့အတွင်းဘက်ကတီးသက်အခန်းထဲကိုဝင်သွားပါတယ်အဲ့ဒီအခန်းထဲမှာတော့သူ့ကိုစမ်းသပ်ဖို့စီစဉ်ထားတဲ့သူ့ရဲ့အဖေရှိနေပါတယ်ဘလို့လဲငါရဲ့စမ်းသပ်မှုကိုမင်းအောင်မြင်ရဲ့လားလူအဖေခေတ်သူကမေးတဲ့အခါမှာတော့လူငယ်လေးကတပ်ပြင်းတချချပြီးပြန်ပြောလိုက်ပါတယ်အဖေပြောတာအတိုင်းပဲစီးစိမ်ဥစ္စာတွေကြားမှာလူတွေကလူသားဆန်မှုကိုမေ့လျော်နေကြပြီအဲ့ဒီအချိန်မှာပဲအခန်းတကားကိုတစ်အယောက်ကအပြင်းအထန်လာခောက်ပါတော့တယ်အခန်းတကားကိုအပြင်းထန်လာခောက်လိုက်တဲ့အတန်းနဲ့အတူ showroom ရဲ့အထွေထွေမန်နေဂျာကြီးဟာအခန်းထဲကိုလောသကြီးပြီးဝင်လာပါတယ်သူဟာဥက္ကဋ္ဌဟောင်းကြီးရှေ့မှာဒူးထုတ်လိုက်ပြီးအပြင်မှာပြဿနာကြီးတက်နေပြီဖြစ်ကြောင်းအစီရင်ခံလိုက်ပါတယ်တကယ်တော့အပြင်မှာညောင်းနေတာကသူတို့ရဲ့အဓိကပြိုင်ဘက်ကုမ္ပဏီကလူတွေပါအဲ့ဒီပြိုင်ဘက်ဆိုတာကမြို့မှာနာမည်ကြီးတဲ့လူမိုက်အားကိုတထေးစားပိုင်တဲ့လုပ်ငန်းစုကြီးပဲဖြစ်ပါတယ်သူတို့ဟာဒီ showroom ကိုအကျွေးနဲ့အဓမ္မသိမ့်မယ်လို့ကြုံဝါနေကြတာပါဒီအချိန်ဒီမှာတော့လူငယ်လေးကတော့ဘာမှမဖြစ်တယ်လို့ပဲအေးအေးဆေးဆေးထိုင်နေစေပါသူ့အဖေဖြစ်သူကတားကိုကြည့်ပြီးဒါဟာမင်းအတွက်ဒုတိယမြောက်စမ်းသပ်မှုပဲဘလို့ဖြေရှင်းမလဲလို့မေးလိုက်တဲ့အခါလူငယ်လေးကယုံကြည်မှုအဖြစ်နဲ့ပြုံးလိုက်ပါတယ်သူဟာကျွန်တော်အပြင်ထွက်ပြီးရှင်းလိုက်ပါမယ်အဖေလို့ပြောပြီးအခန်းပြင်ကိုထွက်လာခဲ့ပါတယ်ရှိုးရုံအလဲမလို့နတ်မောင်နဲ့ဝတ်စုံနေတဲ့လူမိုက်တစုဟာအော်ဟစ်ဆဲဆိုနေကြပါတယ်သူတို့ရဲ့ခေါင်းဆောင်တထေးစားဟာခုနကအလုတ်ပြုတ်သွားတဲ့ဝန်တန်းမလေးရဲ့ရေးစင်းလက်ဖြစ်နေပါတယ်သူကငါမိမာကိုနှိမ်တဲ့ကောင်ဗမာလဲဆိုပြီးလူငယ်လေးကိုမြင်လာနဲ့လောင်ရဲလိုက်ပါတယ်မင်းတို့အဝတ်ဆောင်းနွမ်းဆိုနေတဲ့ကောင်ကဥက္ကဋ္ဌဟုတ်လားအခုချက်ချင်းစာချုပ်ကိုအလိုက်စမ်းပါလို့အမိန့်ပေးလိုက်ပါတယ်ဒါပေမဲ့လူငယ်လေးကတော့ဘာမှပြန်မပြောပဲဖုန်းတစ်လုံးကိုထုတ်ပြီး ACC ပဲအမိန့်ပေးလိုက်ပါတယ်မြို့တော်ဘဏ်ကိုဆက်သွယ်လိုက်ပါဒီရှေ့ကကုမ္ပဏီရဲ့ share ကားလုံးကို9မိနစ်အတွင်းမှာဝယ်ယူလိုက်ပါတယ်အားလုံးကသူ့ကိုအယူတယောက်လိုဝိုင်းရနေကြပြီးမဲ့9မိနစ်မပြည့်ခင်မှာပဲတထေးစားရဲ့ဖုန်းဟာမြည်လာပါတော့တယ်ဖုန်းထဲကနေသူ့အဖေချစ်သူရဲ့ကြောက်လန့်တုံရင်နေတဲ့အတန်ကထွက်လာပါတယ်ဒါငါတို့ကုမ္ပဏီဒေဝါလီခံလိုက်ရပြီငါတို့အခုလမ်းဘေးရောက်ပြီတဲ့အဲ့ဒီအချိန်မှာပဲတထေးစားရဲ့မျက်နှာကချက်ချင်းဆိုသလိုဖြူရော့ထော်ပြီးလက်ထက်ကဖုန်းတောင်လွတ်ကျသွားပါတော့တယ်ဒီလူငယ်လေးကတကယ်ပဲ9မိနစ်အတွင်းမှာအင်အားချင်းကုမ္ပဏီတစ်ခုကိုပြားဖြစ်အောင်လုပ်နိုင်ခဲ့တာလားအပြင်ဘက်မှာတော့ရဲကားတွေရဲ့အကျက်ပေးအတန်းတွေဟာစူးညောင်စွာနဲ့ရောက်ရှိလာပါတော့တယ်အားလုံးကထင်လိုက်တာကတော့ကုမ္ပဏီကို9မိနစ်အတွင်းဝယ်လိုက်တဲ့ဆိုတဲ့လူငယ်လေးကိုလာဖမ်းတာပေါ့ဒါပေမဲ့တကယ်အဖြစ်အမှန်ကတော့အားလုံးကိုအန်အောမင်တတ်သွားစေခဲ့ပါတယ်ရဲအရာရှိတွေဟာရှိုးရုံးထဲကိုအပြည့်အလွှာဝင်လာပြီးလူငယ်လေးကိုဖမ်းဖို့နေနေထတာသူ့ရှိမှမတ်တက်ရက်ပြီးအလေးပြူလိုက်ကြပါတယ်
ပြီးတော့ခုနကမှကျုံဝါနေတဲ့တထေးစားစီကိုရှောက်သွားပြီးလက်ထိတ်ခတ်လိုက်ပါတော့လေခင်ဗျားကိုတရားမဝင်ငွေကြီးခွာချမှုချင်းချောင်ငွေတောင်းမှုတွေနဲ့ဖမ်းဆီးဖို့အမိန့်ကြားလာပါပြီတဲ့တထေးစားဟာမျက်လုံးအပြူးစားနဲ့ဒါမဖြစ်နိုင်ဘူးမင်းတို့မှားနေပြီငါအဖေကမြို့ရဲ့အရေးပါတယ်လို့ပဲလို့အော်ဟစ်နေပါလေအဲ့ဒီအချိန်မှာလူငယ်လေးကသူ့နားကိုအေးအေးဆေးဆေးရှောက်သွားပြီးတော်တော်လေးပြောလိုက်ပါတယ်မင်းအဖေကအရေးပါတယ်လို့ဖြစ်နိုင်ပြီမင်းသူ့အလုပ်လုပ်နေတဲ့ဘန်လုပ်ငန်းစုကြီးအကုန်လုံးကအခုငါပိုင်ဆိုင်မှုဖြစ်သွားပြီမင်းတို့အကာအကွယ်ဒီအားလုံးပြီးဆုံးသွားပြီတဲ့ဒီနေရာမှာဇလန်းရဲ့အလွယ်အပြောင်းတစ်ခုကပေါ်လာပါတယ်တကယ်လို့ဒီလူငယ်လေးဟာအလားကနေအဝတ်စားနွမ်းဆိုပြီးရောက်လာတာမဟုတ်ပါဘူးသူဟာသူ့အဖေပေးတဲ့လူသားဆန်မှုဆိုတဲ့စမ်းသပ်မှုကိုဖြည့်ဆူနေတာပါတထေးစားရဲ့ကုမ္ပဏီကလည်းလွန်ခဲ့တဲ့နှစ်ပေါင်းများစွာကလူငယ်လေးရဲ့မိသားစုစီကနေမတရားနည်းနဲ့လိမ်မာတိမ့်ပိုက်ခဲ့တဲ့လုပ်ငန်းတစ်ခုဖြစ်နေလို့ပါအခုတော့တကယ်ပိုင်စင်စစ်စီကိုအရာအားလုံးပြန်ရောက်ခဲ့ပါပြီအလုတ်ပြုတ်သွားတဲ့ရောင်းဆက်ဝန်နှန်းမလေးဟာလေသူမရဲ့ရည်စင်တထေးစားလက်ထိခတ်ခံရတာကိုကြည့်ပြီးချမ်းပြင်ပေါ်မှာပုံလက်ပါလဲကျသွားပါတော့တယ်သူမဟာနွားနုကိုရေးနဲ့ရောမိတဲ့အမမျိုးမကိုပဲငကားကိုမြေဖို့လို့ထင်မှန်မားခဲ့တဲ့အရာအားလုံးကိုဆုံးရှုံးလိုက်ပါပြီဥက္ကဋ္ဌလူငယ်လေးကတော့သူ့ရဲ့ဖုံပေးနေတဲ့ဖဏလေးတွေကိုတစ်ချက်ပြန်ကြည့်ပြီးရှိုးရုံးတဲကနေတီတီငင်ငင်နဲ့ထွက်ခွာသွားပါတယ်ဒါပေမဲ့အပြင်ဘက်မှာတော့ကားအမဲရောင်တန်းကြီးတွေဟာသူ့ကိုစောင့်ကြိုနေကြပါတယ်